မရပူရမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်အက္ကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဆက်နှစ်ရက်3လ61ခုနှစ်တွင်ဟောကြားတော်မူသောအနိစ္စဒုက္ခအနတ္တမြင်လျင်လောဘဒေါသမောဟကင်းစင်ကြောင်းသုတိမယဟနာတိဘုံတရားတော်အမှတ်သင်္ဆောင်73ကမျက်နှာ105နိဗ္ဗာန်မြင်တော့ပါပဲလို့မှတ်ကြမှာနော်အဲ့ဒီဘုရားရှင်ကိုရမင်းကြီးကဓမ္မဆက်ချက်ပါဠိတော်မှာလာတာလေးတရားဓမ္မတွေကခြေပိုင်းကမှတ်ထားလိုက်ကြပေါ့ငါတို့သစ္စာလေးပါးမသိသေးသုခ၌ဘုရားဟူ၍သူကိုယ်သူတာဝန်မခံသေးသူသစ္စာလေးပါးမသိသေးခင်တော့ဘုရားရဲ့လို့သူတာဝန်မခံသေးဘူးလေနော်ဓမ္မကသစ္စာလေးပါးသူမသိသေးတော့ဘာလဲတော့ဒါကြံဘုရားဖြစ်ပေါ်ရာသစ္စာသိကိုရေးကြည့်ပါလားဆိုတာဘောလားနော်ဘုရားဘုရားကြီးကအရိယသံဃာဖြစ်ဖို့လေသစ္စာသိကိုရေးကြည့်တယ်ဆိုတာလည်းတရားတော်ကမှတ်လိုက်ပါလားနော်အရှင်ကောင်းကငါဘုရားသခင်ကိုရမကြီးကြီးသစ္စာလေးပါမသိသေးထိုကောင်းနဲ့ဘုရားဟူ၍ဝမခံသေးအရှင်ကောင်းကသစ္စာလေးပါငါသိလာ၏သစ္စာလေးပါးနဲ့နိဗ္ဗာန်ကလည်းပါလာသေတာနဲ့ငါကငါဖျားဘူးလေ30ပုံမှာကြောင်ညာပေးလိုက်ပြီလို့ဆိုတော့ဩသစ္စာတရားရှင်ကုရမေကြီးသစ္စာတိမဖျားဘူးလို့ကြောင်ညာပြတ်မှာလားဆိုတော့ကိုဥသမောင်ကပေါ်မလာဘူးကောင်းလေတော်ကိုပြရတာကအော်သစ္စာဆိုတာသိဖို့ရေးကြည့်ပါကလားလို့ဆိုတော့ဘုရားဓမ္မတွေကသစ္စာဆိုတာဘာသာလိမ့်မလဲလို့မေးတဲ့အခါကျတော့မှာသစ္စာဆိုတာဒကာရမကိုခန္ဓာကိုယ်လေးကြည့်လိုက်တော့ဝေဒနာလေးတွေရှိမှုပြတ်မှုဒါသစ္စာပဲလို့မှတ်လိုက်တာသိကလေးရှိတဲ့ဘက်ကစိတ်ရှိမှုပြတ်မှုတွေ့ရင်သစ္စာပဲလို့မှတ်ပါရဲ့ဝိပရိနာမလက္ခဏာဒုက္ခသစ္စာသူဒီတန်ခိုးတော့ဆောင့်သွားလို့ရှင်းရင်ရှင်းဒကာဝါတို့ဒုက္ခသစ္စာကြီးမှတ်လိုက်တာရောရောသဘောဆွန့်သွားရင်ဝေနာဝေနာသဘောဆွန့်သွားရင်သိရသိသဘောဆွန့်သွားရင်ဥက္ကမရေသစ္စာဆိုတာဒါတွေပါလားအဲ့ဒါသစ္စာနဲ့အနိစ္စကိုတခြားကြီးမယူလိုက်ပါနဲ့နော်သစ္စာနဲ့အနိစ္စတခြားကြီးမယူလိုက်ပါနဲ့လို့ဝိဘန္ဒရာဆရာကသေသေးချာချာပြချာသစ္စာဉာဏ်ကဉာဏ်နန္ဒီဝိပဿနာဉာဏ်နန္ဒီတန်သရဏသစ္စာနာအနုကမ္မတော်သစ္စာဉာဏ်ကဉာဏ်နာမှုဝိသုတိဣဒ္ဓနိစ္စပောသနာကာရံဓာတိတုယူပါနိစ္စံဝါအနိစ္စံဝါဒီအာရိမဟာလို့စံတဲ့ပိဋကတော်ပြလိုက်တာသာမတော်ရုပ်တရားတွေဖြစ်ပြနေအနိစ္စဉာဏ်လို့ရှိရင်ဒါသစ္စာဉာဏ်ပါပဲဒီသိနေနော်ဒုက္ခသစ္စာဉာဏ်ပါပဲဗျာဒုက္ခသစ္စာကိုသစ္စာဉာဏ်မကဉာဏ်ဆိုတော့ဒါသစ္စာနဲ့ဟောရတဲ့ဉာဏ်ပဲကွာသဘောကျကြအာသစ္စာနဲ့ဟောရတဲ့ဉာဏ်ဆိုတာဘာဝါလုံးမလဲလို့ဘုန်းကြီးတို့ဓမ္မတွေကပြောတော့မှာငါတို့ရှိနေတဲ့သမှုကြမှုလေးတွေကဒုက္ခသစ္စာပါလားသမှုကြမှုလေးတွေဘာဆိုကြမှတ်ကြကြပါမှတ်ကြကြပါအိုးငါတို့လည်းသစ္စာစောင့်လို့နေတာဒါလို့စပြီးရင်ဒီဒီဒုက္ခသစ္စာသုံးတယ်နိရောဓသစ္စာမြင်တော့မှာပဲဆိုတော့မှတ်ပါဒုက္ခသစ္စာသုံးပါးမြေရသစ္စာနိဗ္ဗာန်ဆိုတာမြင်ရမြင်ရလို့ရှိရင်ဖြင့်ဒကာဓမ္မတို့လေရာကြီးအပြီးတန်ရောက်ပြီဆိုတာအောင်ရမှာပေါ့ဗျာဒါကြောင့်သက်တမှုကံမြို့ဆိုတာလည်းတစ်ခါလာပြန်တော့ဘယ်လိုလာပြန်ရဲဆိုတော့သက်တမှုကံမြို့ဆိုတာသောရတဘုခွေကိဉ္စိတံခါရာနိစ္စသောပတ္တသောအနုလောဟခန္တီယာအနုရာဂခန္တီယာဗမဏာကံဝိသေတိနေသံခန္ဓာဝိသေတိတခုသောတရားကိုဝေနာပြန်ဝေနာစိတ်ပြန်စိတ်ဆိုတဲ့တံခါရတရားလို့နိစ္စခြင်းလို့လို့ရှင်အနုရောမသစ္စာနဲ့အနုရောမသစ္စာကြည့်တဲ့အနုရောမညာမရနိုင်ဘူးနိစ္စခြင်းနဲ့သစ္စာနဲ့ဘယ်ရောတဲ့အနုရောမညာမရနိုင်ဘူးသဘောကျတယ်နော်ပင်စိတ်ကံကမိစ္ဆာကြောက်ကြတာမြောင်းကာယခံပြုရ
သံဃာတံဝိသုရိနေတံခန္ဓာဝိသုရိဘုရားဆိုတယ်ဟောသည်အနိဗ္ဗာန်ကအာခန္ဓာသံဃာတံဝိသုရိနေတံခန္ဓာဝိသုရိအနိဗ္ဗာန်ကခန္ဓာအတ္တံသံဃာတောတကယ်လို့သစ္စာနဲ့လည်းရတဲ့သစ္စာကမမြင်သေးလို့ရှင်းဗမတ္တမိတံအတ္တမသိသတိတိနေတံခန္ဓာဝိသုရိမဖောက်ပြန်ငဲတဲ့မက်ကိုမရနိုင်ဘူးသိတဲ့မှာညာလို့ကျင်းမဖောက်ပြန်ငဲတဲ့မက်ကိုသမတ္တမြို့ကအနက္ခမံတော်တောတ္တဂတိဖလံဝါဒေရံဖလံဝါအနာရံဖလံဝါရတ္တဖလံဝါဒေတံကဏဝိသတိဆိုတဲ့တိုင်းသမတ္တမြို့ကဆိုတဲ့သမတ္တမြို့ကဓမ္မဆိုတဲ့မညာမရသေးရင်လေခိုးသေးတာရရလိမ့်မယ်လို့မင်းတို့ဘယ်တော့မှမောင်းမင်းတယ်ဒါကြောင့်ဘုရားကတော့တခုသောတည်းကအနိစ္စမြင်လို့ရှိရင်သိစ္စာနဲ့ခေါ်ရတဲ့ညာရဘူးလို့မှတ်လိုက်ပါသစ္စာနဲ့ခေါ်ရတဲ့ညာဒါကြောင့်ဘုရားကတော့အရာကျိုးစားလိုက်သံပါလို့သတိပေးလိုက်တယ်နော်အရာကျိုးစားတာဆိုတာကြားမဟုတ်ပါဘူးဒကာရမကစိတ်ကလေးဉာဏ်ကျိုးစားတာစိတ်ကလေးဉာဏ်ကျိုးစားတာဒါတွေကဒုက္ခသစ္စာပါပဲသစ္စာနဲ့မကြညာပါပဲသဘောကျဒီလိုရတဲ့ကစမ်းရကျေတယ်ဗျာဓမ္မရှင်များတဲ့ဆင်ရနေကြတယ်။တန်ဖိတ်တွေနဲ့ရှင်စုပါရနဲ့ခံတာပြီးဒုက္ခဆိုတော့ခန္ဓာငါးပါးဒုက္ခသစ္စာတရား။ဘယ်တော့တခုခုကိုပြည့်ပြနေဟဲ့ဒါဒုက္ခသစ္စာနဲ့လျော်ရဲညာပြင်ရတယ်။ကျင်းနော်။ခန္ဓာကျင်းဘောငါတို့မြင်တဲ့ဖြစ်တဲ့အိဋ္ဌငါတို့မြင်တဲ့ဖြစ်တဲ့ဒုက္ခငါတို့မြင်တဲ့ဖြစ်တဲ့အနတ္တသစ္စာတစ်ခုတည်းကဘာဝင်မှာမှတ်တာအနိစ္စဆိုတာလဲသူ့ဒီပြတာဆိုတာလဲဒုက္ခဆိုတာလဲအနတ္တဆိုတာလဲအဲသူ့ဒီပြတာကြီးဆိုနေတော့ကိုကဟောညာနဲ့ကဘယ်ရလားအနိစ္စအထုံမေးပါလားလို့ရှင်ဖြင့်ခန္ဓာကိုယ်ကြီးပြရတဲ့အခါကျတော့စိတ်မကျနေကလေးတစ်ခုခုဝေဒနာဖြစ်ဖြစ်စိတ်ဖြစ်ဖြစ်ရုပ်ဖြစ်ဖြစ်ဘုရားသင်္ခါရဖြစ်ဖြစ်ဘုန်းကြီးဘုရားဓမ္မတွေမြင်လိုက်တဲ့အခါကျလို့ချင်းဖြင့်နဲ့ဒါအနိစ္စမြင်ပြီလို့မှတ်ပါအနန္တဘာဝကတဘာဝဖြစ်ဖြစ်မြင်ရင်ပါဆိုကြမယ်အဲသစ္စာမြင်ပြီကံရရသစ္စာမြင်ပြီကဉာဏ်ရရပါတယ်သစ္စာကမြင်ပါတယ်အနိစ္စဆိုတာကသစ္စာနဲ့အတူတူပဲအနိစ္စနဲ့သစ္စာနဲ့အတူတူပဲလို့မှတ်လို့ကျမှာဒါညာဖြင့်ရုပ်ဉာဏ်လေးကြားရပါစေဆိုတော့တရားတော်မှာခန္ဓာကိုယ်ထဲမှာကျဲမှာရားတယ်ဆိုကြပါစေနော်ကျဲမှာရားတဲ့အခါကျတော့တရားတော်မှာစံစားကြည့်တမ်းပါလားတဲ့ရားကြံလို့ရားတာလားအိမ်ကြီးနဲ့ဖြည့်ရတောင်ညင်မုံနဲ့ဖြည့်ရတောင်ရားရမယ်တခုတခုကမထေခေါင်းနဲ့ရားပါဘာဖြင့်ဖြည့်တာဖတ်တာရားတာဝေဒနာဖြည့်တာကရားတာအဲဒါကြောင့်ဘာရတာလေးကဝေဒနာပဲနော်ဘာရတာလေးကဝေဒနာပဲအလိုလိုဖြစ်ကြတာသူ့ရဲ့ဖတ်တာကြောင့်အာသူ့ရဲ့ဖတ်တာကြောင့်ဖြစ်တော့ဖတ်တာဖြစ်เสียဝေဒနာဒီဝေဒနာလေးတရားဓမ္မတွေကညာနဲ့လိုက်ပြီးသာသာပါလို့မလို့ကြည့်လိုက်တဲ့အချိန်ကျတော့ဝေဒနာလေးကထုတ်ပြက်သွားထုတ်ပြက်မသွားဘူးလားအဲ့ဒါလေထုတ်ပြက်သွားတော့အနိစ္စမြင်လိုက်တာမရှိတာလေးသိရတာကဘာပါလဲအနိစ္စလို့ပြောလိုက်တဲ့အခါကျတော့ဘာရမလို့ရတာကိုတောင်းနေပြပါနဲ့ဒိဋ္ဌာရတာဝေဒနာဝေဒနာဖတ်တာကြောင့်ဖြစ်တယ်။အင်းနောက်တော့ဖတ်တာဆိုလို့ဝေဒနာကထုတ်တော်ဘူးလား။ထုတ်သွားတယ်လို့ပြောလိုက်တော့ဩကအနိစ္စတစ်ချက်ပန်းနေနေရကြတယ်။အနိစ္စမြင်တော့ဘာဖြစ်ကြတယ်လို့ပြောတဲ့အခါကျတော့ဘာကြောင့်ဆိုတာဆရာကအနိစ္စကိုဒါကအနိစ္စဝေဒနာတစ်ခုကအနိစ္စမြင်တာကမက်ကအနိစ္စမြင်တဲ့အခါကျတော့အော်မိမိခန္ဓာကြီးကဘာသာလို့မလို့မိမိခန္ဓာကြီးကဝေဒနာခန္ဓာဝေဒနာခန္ဓာဝေဒနာလမ်းဆုံးချာပါလို့မလဲလို့ပြောလိုက်တာကအနိစ္စလားဖြစ်နေဒါကတော့ဝေဒနာခန္ဓာဝေဒနာလမ်းဆုံးပါလို့အနိစ္စလမ်းဆုံးတယ်ဆိုတော့အော်မိမိဝေဒနာခန္ဓာကတော့မိမိကျင်းနေတာမိမိမဟုတ်တော့ပါလားအနိစ္စပါလားလို့ညာလိုက်တဲ့ညာလေးကကြောင်းတော်ဘူး။ဒါဖြင့်အနိစ္စမမြင်တာကမက်ကသွားဖြစ်။ယက်ကြီးတာကမြင်တာကအဲဒါ။သ
ဘာလဲဒီကရေဆရာကဒီလိုမြန်းနေတဲ့အခါကျတော့ဘာလဲစဉ်းစားကြည့်ကြပါလားတဲ့ဒီကံကလေးကအနစ်ကြလေပြည့်စုံနေတာပြတ်ပြတ်ကြမြင်တော့ဒီကံကလေးကြီးခင်းတဲ့လောဘလာသေးရဲ့ဒီမက်ကလေးကြီးမက်ကလာတော့တက္ကာဥပဒါမသေးဘူးတဏှာကြီးကသေးလိုက်တယ်နော်တရားဓမ္မတွေဘယ်လိုသေးပါလို့တဏှာဥပါဒံတွေလို့ကျင်တဏှာဥပါဒံကြောင့်ဟောကြောင့်ဟုတ်တယ်နော်ဇတိဇရာမရဏပေါ်သေးရဲ့ပေါ်သေးမပေါ်တော့ဘုရားရှင်ကဘယ်နဲ့နေရောဩအနိစ္စမြင်လို့ကျင်တဲ့တို့တို့ပြောကြလို့ဆိုတော့လောဘကျင်နေအနိစ္စမြင်သဘောကျတယ်နော်ဒါကအနိစ္စဒါကဘာလို့မြင်တာကျင်းလာပါတော့လောဘဒါကအနိစ္စမြင်လောဘကျင်ပေါ်ရအနိစ္စကိုမြင်ရင်ဒီလောဘကကျင်းတပတ်ကအနိစ္စမြင်ပါကျင်းပါလို့အဲလောဘကျင်တယ်ဆိုတာသဘောကျတယ်နော်အနိစ္စမြင်လောဘကျင်ပေါ်တယ်မှန်ပြီလားအဲသုတ္တရာပါရလို့ဓမ္မအဲ့ဒါလည်းဉာဏ်နဲ့ကြည့်လိုက်တော့သုတ္တရာပြောတဲ့အနိစ္စသဘောလို့ဉာဏ်နဲ့မမြင်လားဘုရားဘာလို့ကျင်သွားတာ။အဲလောလောကျင်တယ်ဆိုတော့လောလောကျင်လို့ကျင်တယ်လောဘကတဏှာကိန်းတာလည်းမဥပါဒါနဲ့ကျင်တာကကံရော။ဝိသရာမရဏရော။ကျင်တာလည်းဆိုတော့ဩအနိစ္စမြင်လောဘကျင်ပဲ။မှတ်ထားလား။အနိစ္စမြင်ပါကျင်တော့ပါ။သဘောကျရဲ့။အနိစ္စမြင်လို့လောဘကျင်တော့ဩမြတ်ကြပါဆိုတာကဓမ္မတွေတစ်ချက်ဝမ်းလိုက်ပါ။အနိစ္စမြင်တော့ဘာကျင်တော့လဲ။ရောကျင်သွားတဲ့ဆိုတာကအမြင်တော့ဝေဒနာတွေကအနိစ္စဟုတ်လား။မြင်တာကကျင်တာကဓမ္မတွေရ။လောဘဓမ္မတွေရ။ကျင်တာမြင်တာကအဲမြင်ခံရတာအနိစ္စမြင်ခံကကျင်တာအဲလောဘဓမ္မတွေရဆိုတော့ဓမ္မတွေကသက်ဆုပ်တယ်ဆိုတော့ဘောဘောပါဘူးလား။ဒါကြအနိစ္စမြင်လောဘကျင်လို့ကမှတ်ထားလိုက်။ကျင်ရအနိစ္စမြင်အဲအနိစ္စမြင်လောဘကျင်လို့ကမှတ်ထားတာ။ဒါရင်တာဖြင့်ယာနိစ္စတန်ဒုက္ခလို့ဆိုင်ပါဠိတော်ကြီးများကလာနေတော့ယရအနိစ္စတန်ဒုက္ခယံကျင်တရားဒီအနိစ္စအနိစ္စပဲပြတ်ပြတ်ဖြစ်တရားဒီဒုက္ခပဲဆိုတာတော့အနိစ္စနဲ့ဒုက္ခကျူးရတယ်အနိစ္စတရားကဒုက္ခပဲလို့မသိကြဘူးလားဖြစ်ပြီးပြတ်သွားတော့သိသွားတာပါခေါ့လားဝေဒနာတွေကဖြစ်ပြီးပြတ်သွားတဲ့အခါသိသွားတော့သူ့ဘာဆိုကြအဲဒုက္ခကိုဒကာဓမ္မကြီးခန္ဓာကိုယ်တော်မှာအနိစ္စမြင်တဲ့ပုဂ္ဂိုလ်ကဒုက္ခလည်းမြင်ရတာပဲဒါပြန်ဝေဒနာကဒုက္ခမြင်တာကအော်ဒုက္ခကိုမြင်လို့ရှိရင်ဆိုနောက်ကဒကာဓမ္မကြီးသောတာကျင်ရမယ်ဒုက္ခမြင်တော့သောတာကျင်တော့သောတာတောတာပရိဒိဝအဝိဇ္ဇာသံဃာလဲ့လို့ရတယ်ဟောဒုက္ခမြင်တော့သောတာကျင်တော့ပရိစ္ဆေဓမ္မကအဆုံးမပြတ်တယ်ဘယ်လောက်ပြတ်သွားလဲနေရကြတယ်ဒါကအနိစ္စမြင်တော့သောတာကျင်တော့ပရိစ္ဆေဓမ္မကအလောကပြတ်သဘောကျတယ်နော်ဥက္ကမံဒေရှားမှတ်ပါမြင်လာတော့တစ်ချက်ဆိုမြင်တာကဆက်တယ်ပဲတဲ့ဒါတော့ဒီအနိစ္စမြင်တော့ကတော့ဘာရှင်ခဲ့တယ်လောဘရှင်တယ်ဆိုတော့ဘယ်ကမားတွေရခါရပြိဋ္ဌာန်ကဥပ္ပါဘယ်နည်းပြတ်သွားလိုက်အလောကနဲ့ပြတ်သွားတယ်လေခုတ္တမာလာတရားဓမ္မတို့အမဒါဟုတ်တယ်ဆိုတော့ပေါ်လာကြပြီဒါကဤသို့ခန္ဓာ၅ပါးနော်ဒါခန္ဓာ၅ပါးဆရာဘုန်းကြီးကကြီးခိုင်းခရားကကြီးခိုင်းလို့မြင်နေမြင်မကြဘူးဒါကစဉ်းနဲ့တမှုတွေကျင်တဲ့ဒေါရကျင်ဟုတ်ပါဘူးဒုက္ခမြင်တော့ဒေါရကျင်အနိစ္စမြင်တော့ဒုက္ခမြင်တော့ဒေါရကျင်သွားတယ်ဆိုတော့အဲဒါကြောင့်ဒေါရကျင်ပါလို့လဲဆိုတော့မိမိကံတာကိုကြည့်ရချစ်ပြီးပြတ်သွားတဲ့ဒုက္ခကြီးမြင်လိုက်ဘူးလားမြင်လိုက်တဲ့အခါကျတော့ဒုက္ခကိုမြင်လိုက်တဲ့အခါကျလို့ရှင်းတယ်တဲ့ဩဒုက္ခသစ္စာမဟုတ်ဒုက္ခဖြစ်တာကိုလို့ဆိုတော့ဒါကရမလို့သိရလို့ကျင်းဆိုတော့ဒေါသလာပြီ။ဒုက္ခသစ္စာမဒုက္ခဖြစ်တယ်လို့သိတာဘူးလား။သိတော့ဒေါသလာပြီလား။ဒါကြောင့်ဒုက္ခမြင်လို့ဒေါသရှင်။
ုသမောင်ပါတယ်ဒါကမှလေသူဒီမှာသိနေနေမသေးချာမှာကသူဒီမှာဒီသုံးချက်ဝန်လာလို့ရမ်းလာဖြစ်ပါလိမ့်မယ်ဒုက္ခမင်းတော့ဘာစံသွားရဲ့အဲဒါကြောင့်ခင်ဗျားတို့ကိုယ်ဝါဒနာတိုင်းချုပ်တယ်ပြုအနိစ္စယူမြင်တဲ့ပုဂ္ဂိုလ်လဲဒုက္ခပါသွားတာပဲအနတ္တပါသွားတာပဲအောက်မဲ့လိုက်ပါဒါကကဒီဝေဒနာတွေကြောမှာရတဲ့ဝေဒနာတွေကအဲဒါကဓမ္မတွေသိတဲ့အတိုင်းအတ္တဖြစ်အတ္တချုပ်တဲ့ဝေဒနာချုပ်သွားတယ်ဒီပါလာတာဝေဒနာချုပ်သွားတဲ့အခါကျတော့ဖတ်တာချုပ်လို့ဝေဒနာချုပ်တာပဲဆိုတော့ဝေဒနာတွေကခန္ဓာတဲ့ဝေဒနာလေးဖြစ်ဦးတော့ဒါကဓမ္မတွေကကြားလို့ရှင်းလို့ရတယ်မရတာအနတ္တဖြစ်။ဒါလို့ပြောလို့မရတာဘာဖြစ်လဲ။အနတ္တဖြစ်သွားတယ်ဆိုတာသိကြရတာ။ဩော်ဒါကြောင့်ဘုန်းကြီးဓမ္မတွေဟာရင်။ဒါလည်းကိုဒါလည်းမရတာလေမြင်လိုက်။ဒါလည်းမရတာကအနတ္တမြင်လိုက်ကြရ။ဩော်ဒါလည်းမရတဲ့တရားမျိုးပါလားလို့အမှန်ကမသိဘူးလား။အဲအမှန်ကသိတော့ဓမ္မတွေမောဟရှင်များဒါကအနတ္တမြင်မရခြင်းနတ္တမြင်မရခြင်းတခါကြရဲ့အနတ္တမြင်ရမ်းတော့ဒါကကြောင့်အစကပြန်ဆက်ကြအောင်ဆိုတရားဓမ္မကိုသိကြတော့မိစ္ဆာမြင်တော့ဒုက္ခမြင်တော့အနတ္တမြင်တော့ဘူးနေရာကြရတဲ့တရားဓမ္မကိုမြင်လို့သာရေးကြည့်ကြတယ်နော်မြင်လို့သာရေးကြည့်ကြတယ်တရားဓမ္မတို့ကျေးဇူးလိုက်ကြတယ်လောကထဲကဟောရဆိုတာတရားနဲ့တရားဟုလို့ဆိုတဲ့အစားဒီတိုင်းပဲတော့မရဘူးမြင်မှပယ်လို့ရတယ်ဘယ်လိုမှကြမြင်မှပယ်လို့ရတယ်ဆိုတော့သိကြကြပါလားအေးဒါကြောင့်တရားဓမ္မတို့အမတ္တမအဘုဒ္ဓံနေပါဘောလားငါတို့ဒီကအနုစ္စာကိုတစ်ချက်မြင်လိုက်လို့ရှင်မတ္တဝါကရှင်မရေပရိစ္ဆေမျိုးကအလေးလိုက်တယ်ဒီဖြစ်တဲ့ဒုက္ခပဲဒီကဓမ္မတွေနော်မြတ်ပြန်တော့ဘာရှင်ရလားဒုက္ခမြင်တော့ဘောလိုက်တယ်ဖြစ်တဲ့ကလေးကကြားလို့ဆိုလို့မရတဲ့သဘောအနတ္တပဲတရိဝအနတ္တဆိုတဲ့အတိုင်းရာမိတ်စံတန်ဒုက္ခံတရိဝအနတ္တဆိုတဲ့အတိုင်းဒီတရားတွေကသိကြည့်ကြရတဲ့တရားတွေတရားဓမ္မတွေကခံရတဲ့ဝေဒနာတွေမပြတ်ပါသေးနဲ့လို့တားလို့ရှိလို့ရကြတယ်။အဲဒါတားရှိနေရတာဘာခေါ်ရ။မြင်လာရ။ကျင်လာရ။ပရိစ္ဆေဓမ္မကဘယ်ကပြတ်ပါ့။အကျပါပဲ။မစရပြတ်။မရမြင်တာအစရပြတ်။တရားဓမ္မတွေသိကြကြ။အော်တကယ်ဖြစ်တာပါလားဆိုတော့ပေါ်လာ။တကယ်လို့တန်နေကြတဲ့ဘုရားကျေးဇူးတော်ကိုပြောလာရဲ့ပြောလာရဲ့အဲ့တော့ဘုရားတရားဓမ္မတွေကဘာရေးကြည့်ရလဲဟောခန္ဓာကိုယ်ထဲမှာတော့အနိစ္စလည်းရှိတာပဲအနိစ္စဒုက္ခပဲဒုက္ခကအနတ္တပဲဆိုတာသူကြီးကပြောပြီးဆရာဘုန်းကြီးကလည်းပြောတာဘုရားကလည်းဟောထားတယ်တွေ့ဆရာဘုန်းကြီးကနတ်ချက်ပြောတယ်ရှင်းသွားဘုရားကလည်းရှင်းတော့အာတရိစ္ဆာန်ဓမ္မကပြတ်ခွာရပြီဒါလည်းဆိုရင်ဘယ်လိုမျိုးပြလို့ပါလို့ရပါမလဲဆိုတာပရိစ္ဆေဓမ္မကဆိုတာခန္ဓာနောက်ကမဆက်တာသဘောကျပရိစ္ဆေဓမ္မကဆိုတာဒါပါလို့ခန္ဓာနောက်ကမဆက်တာဆိုတာသိကြပါလားခန္ဓာဆက်လာတဲ့ခန္ဓာခန္ဓာကလာလို့ရှင်ဘာဖြစ်လဲဒုက္ခဖြစ်ကြလာမယ်ဆိုတော့မဆက်လာတော့ဒုက္ခဖြစ်မဆက်လာတော့အော်ဒုက္ခဖြစ်တာဆိုတော့ဒုက္ခသိကြံလို့ဆိုရတာကဒုက္ခဖြစ်ကြံသုံးခုဆုံးလို့ဖြစ်တာလားဒီကြာညာဘုဒ္ဓံလိုက်ကြတရားဓမ္မတို့ဘုဒ္ဓံလိုက်ကြသူသမားသိနေနေမှာဒါကိုရှင်းပြပြရတာဥစ္စာမအရေးကြီးလို့နော်ဒါကြတဲ့ဓမ္မတို့ခန္ဓာထဲမှာဒုက္ခဝေဒနာကြီးဆန်းကြတဲ့ဝေဒနာတွေကိုယ်ပေါ်မှာလူတွေကတိုက်လို့ပန်ကားတွေကပေါ်လဲလို့အင်းကြားလို့နဲ့တွေ့တဲ့ပုဂ္ဂိုလ်ကြားလို့အေးလို့မျက်နှာနဲ့ထိတ်မှရှိတဲ့ပုဂ္ဂိုလ်ထိတ်မှအေးလို့ပေါ်ဦးတယ်ဒါဝေဒနာပါအဲလေရိဥဒေလေရိတဲ့လေရိဥဒေတဲမှာပါလာတဲ့ပဋိသတ်တွေကလာတိကျကြံနဲ့ပါတဲ့အတ္တပြုစရာဝေဒနာဝိညာဉ်ငါတို့ကကံကတစ်ချက်လဲလိုက်ကြဆင်းကိုယ်စီမှာတစ်ချက်ဖြစ်နောက်တစ်ချက်လဲလိုက်တစ်ချက်ဖြစ်နောက်တစ်ချက်လဲလိုက်ဆိုရင်ဒီကောင်ဝေငါလေးတွေကဝိနတ်ကံကဓမ္မဗေမြောင်းရတယ်လို့ဆိုအပတ်လဲတိုင်းပြောနေတယ်အပတ်လဲတိုင်းပေါ်လို့အပ
လည်းရင်ပြနေတယ်ဆိုတော့ဇာတိပံကံနဲ့လည်းခင်ဗျားတို့ကျန်တော့ပါတယ်။မကျန်ဘူးလား။ဘယ်လိုလဲလူလေးရလိုက်ပါ။စိတ်တော်ကိုမြင်အောင်လို့ဆိုမှဒုက္ခဝင်နေတာစားဖို့။ဝင်နေပြတ်သေးရဲ့။အမောတာတပတ်လည်းလည်းတော့ဒုက္ခဝင်နေစုပ်ပြီးဒုက္ခဝင်နေကအဲဒုက္ခဝင်နေတဲ့ဘုရားရှင်ဆိုတာဟောဘူးတကားတော့အပေါ်ကမြေရာပူတာတော့သစ္စိန်အပူဓာတ်ကဘုဒ္ဓေဆက်ပြီးဒီကရာရုပ်ကိုဆက်ပြီးဒီကရာမထုတ်သေးတာနဲ့ခါကအပူဓာတ်တွေကခါကဆိုပြဝေငါလာဖြစ်ဒုက္ခဝေငါလာဖြစ်ဒါကတံခါရလည်းဝင်ပါဝေငါပေါ်တော့တံခါလဲလာရင်အဲခမဲတဲ့ကံကဝေငါမမြဲပါလားမြဲရဲ့ဒုက္ခနဲ့ဒုက္ခကြားမှာတကယ်ကလေးပြလာတဲ့ခါကြလို့ရှိရင်ဝန္နဥပ္ပခာများပေါ်လိုက်သေးဟမ်ပေါ်လိုက်သေးတယ်ဆိုတော့ဩတရားဓမ္မတွေခန္ဓာကိုယ်ဝါရဏလဲ့ပြီးနေပါလိမ့်မလို့ဝေနာဓမ္မလဲ့နေတယ်ဆင်းလွဲတာဟောဝေနာဓမ္မလဲ့ပြီးနေတော့ဒီငါတွေကလည်းဘိဓုခန္ဓာတွေလုံးဝေရတရားငါတဲ့ပုဂ္ဂိုလ်တွေခန္ဓာပဲဆင်းလွဲတာဟာတယ်ခင်ဗျားတို့ခန္ဓာတွေခန္ဓာခန္ဓာပြောင်းလဲနေပါကြလားလို့ဆရာဘုန်းကြီးကပြောတရားခင်ဗျာမင်းကြီးကဟောတာနဲ့ဝတ်တိုက်ကြလားအဲ့ဒီဝါရမရသူ့ရဲ့ကံဝေနာမူရတာမက်ပေါ်ဝေနာစိတ်တောင်မြန်ကျင်နေလို့ရှိရင်မက်ပေါ်လာတော့ကြောင့်မက်ကတဏှာမဆုံးဘူးလို့ဆိုတာမက်ပေါ်လာလို့ထုတ်သွားတာရှင်သူပေါ်ဖို့ပေါ်လာသေးတာဝေနာမူရတာကဒေါသမူရတော့ဘာဖြစ်ဘူးလားအဲဒုက္ခမြင်တာဒေါသပြန်ဝေနာမူရတာမောဟမူရတော့ဘာဖြစ်ဘူးလားဖြစ်ပါရဲ့တဲ့ဒကာရမတွေဒီလိုပါလို့လည်းဒီနေ့ကြည့်လိုက်ပြန်တော့ဝေဒနာကြောင့်လည်းအဲဝေဒနာဖြစ်ကြကြောင့်လည်းတဏှာဖြစ်တယ်တဏှာဖြစ်တယ်ဆိုတော့တဏှာဟောပါကြတဲ့ဖြစ်တဲ့မောဟကလေးဆိုးရမှာပဲတဏှာကလာလို့ရှင်ဒုက္ခဝေဒနာဖြစ်ကြဒေါသဆိုတာလည်းလာအဲ့ဒါကမဟုတ်ဘူးလားဒေါသကဒကာရမတို့အနိစ္စမြင်ရင်ဒေါသကကျင့်တယ်ဒုက္ခကိုမြင်ရင်အနတ္တကိုမြင်ရင်ဟုတ်ကဲ့ဘုန်းကြီးတရားဓမ္မတွေမှာအနိစ္စကလေးဒီဒုက္ခပဲဒုက္ခကလေးဒီဟုတ်ကဲ့တစ်ချက်ငါလည်းသုံးချက်ပုံပါတော့မပါဘူးလားအဲ့ဒါဝိသေသမောကအစားရတဲ့သုံးအလယ်ကောင်အဆုံးကောင်အော်ဝိသေသမောကထုတ်သွားတာဒီဘာသစ္စာတွေထုတ်သွားတာပါလေအဲသမုဒိယသစ္စာလည်းထုတ်တယ်ဒုက္ခသစ္စာကိုရှင်းတာထုတ်တာကသမုဒိယနောက်ဆုံးမှာကကျိုးရတဲ့မှာကနောက်ဆုံးမှာကကျိုးရတဲ့စိတ်ကနောက်အဆက်ဆုံးမှာကအဲလောလောလာလို့ဆိုရင်ငနာဥပါဒံကံပါထုတ်သွားတော့သမုဒိယကိုထုတ်သွားတော့ဟိုဘက်ခန္ဓာလာသေးရဲ့ဒေါသလာဒေါသဒေါသတက္ကပြိယာဝိညာဉ်ကိုထုတ်သွားတော့ဟိုဘက်ခန္ဓာလာသေးရဲ့ပရိစ္ဆေကရဝန်းနေသေးရဲ့မလိုက်နိုင်တော့ဘူးတဲ့ဒါကမတ်တော်ကိုမြင်လိုက်ကြတယ်သူကမောဟကရှင်းမတော်ဘူးလားအဲဝိညာဉ်ကစထုတ်တယ်သင်္ခါရတွေကိုသဘောကအော်ဒါချင်းဒီဓမ္မတွေသိတဲ့ဒါရင်ဒီကမှာသောတာပန်ငရကနာကညာတာဖြစ်တဲ့မဖြစ်တာဒါရင်အနိစ္စမြင်လဲဒီဓမ္မတို့ဒုက္ခနတ္တမြင်တော့ကြဒီဓမ္မတို့အနိစ္စနဲ့ညာတာဖြစ်တယ်ဓမ္မကရနားရလာတယ်ဒုက္ခအနတ္တပါဠိကဒုက္ခသစ္စာရအောင်အဲပါဠိကနဲ့ဝင်ပြောတာလေသိစိတ်ဆင်းရပါတော့တဲ့သိကြသေးတာ။ဒါနဲ့ဘုရားဟောတာကတလုံးနဲ့ရှိ။ဝေဒနာကြည့်ရဝေဒနာဖြစ်တဲ့တလုံးနဲ့ရှိ။သိကြတဲ့လူကတလုံးနဲ့ရှိဆိုတော့ဘာမှခင်ဗျားတို့ဉာဏ်ရမနေပါနဲ့ဆိုတာကိုလည်းလင်းနဲ့ဆိုတာသတိပြလိုက်ပါတယ်။ဘာမှပြန်မရကြပါနဲ့ဘုရားဓမ္မတွေလိုရသိစ္စာပြီးတင်ရောက်ပါတယ်။တလုံးနဲ့တောင်းမှန်ရှိပါဧကရမောပါပဲ။ပေါ်ကြရနော်။အေးဒါတွေကြည့်ရတော့ဘုန်းကြီးဘုရားဓမ္မတွေကအဲ့တော့ဒီကားလေးဆိုလို့ရှိရင်ဖြင့်မလုတ်ကလည်းကဲနေကြပါလားလုတ်ကြံတော့လည်းလွယ်ကားပါလားဆိုတော့ပေါ်လာမှန်ပါလို့ရှိရင်ဒကာဓမ္မတွေငါတို့ပင်ကားသွားပါပါလိမ့်မလို့ဆိုတာကဒီရတာစက်နေဆက်တဲ့အသက်စီမံရသွားရမယ်ဒေါသကဆိုရင်ဒေါသစီမံနေစီလောဘဆိုရင်မောဟဆိုရင်ဘာအင်္ဂါဖြင့်ဒီခမရတို့ဖြစ်တဲ့အနိစ္စဖြစ်တဲ့ဒုက္ခဖြစ်တဲ့အနတ္တကမရပြုတော့ကျင်းရတာဒီတိုင်းမနေကြပါနဲ့တဲ့ဘုန်းကြီးဓမ္မတွေဒီတိုင်းမနေကြပါနဲ့ဒီတိုင်းနေလို့ရှိရင်
ပရိစ္ဆေသမုပ္ပါဒ်သုံးမျိုးလာလို့မနော်ပရိစ္ဆေသမုပ္ပါဒ်သုံးမျိုးလာလို့ဆိုရင်လောဘကြောင့်ဖြစ်လို့ရှိရင်ကြိတ်တာတဏှာဥပါဒံကံကြိတ်တာဓာတိမလားဘုရားဘယ်သူဘောလာလဲဆိုတော့ဘောတော့တော့ပရိစ္ဆေဒုက္ခသောငါသာဝိဇ္ဇာဆက်လို့ရှိရင်လည်းဘုရားဓမ္မကနရေဓာတိမလားဘုရားဒီကအဝိဇ္ဇာမဆုတ်ပြန်တော့လေအဝိဇ္ဇာသင်္ခါရဝိညာဉ်ဆိုတော့တိဋ္ဌံဇာတိမလားဘူးလားဒါခေါက်ချက်ပြကောင်းဒါဖြင့်ဒီဘုန်းကြီးတွေကလည်းမရဘူးဗျငါကအပေလေးကိုတက်ချင်လို့ရှိရင်အပေလေးကိုဖြတ်လို့မရအပေလေးကိုဖြစ်ကြောင်းမလာရင်ပြတ်တာပဲအပေလေးကိုဖြစ်ကြောင်းမလာရင်တော့မလာရင်ပြစ်ကြပြတ်သောကမလာရင်မေတ္တုစံပြတ်မောဟမလာရင်တိဋ္ဌံပြတ်သဘောကျကဲအတုပြတ်တာကြီးပဲဆိုတာသိကြကြကဲဒါဖြင့်ဩတို့ဟာဖြစ်ပြပိုင်ဖို့ဥက္ကမောင်းတယ်လို့ကြည့်ပါအာရံဘုရားတော်ရံဘာလို့ကြည့်ပါလဲဖြစ်ပြပိုင်ဖို့သိရင်ကြည့်ပါလေဒကာတော်မတို့သိရင်ကြည့်တဲ့ချက်ဘာပါလို့မလဲဖြစ်ပြကံတော်တော်မှာဖြစ်ပြပြတဲ့နေရာကြီးကအနိစ္စသစ်ပြည့်တဲ့တရားလေးကသစ်ပြည့်တဲ့တရားလေးကအစလုံးပိုင်ကုန်ပိုင်သာပဲရှင်းနေတော့ခိုင်းတာဖြင့်သုတိမဟောသိရအောင်ဆိုတော့သုတိမဟောဘုရားသခင်ကိုရမေကြီးကဟေးရှင်တိုင်းကဥပဒနာညာကွာမဟုတ်လားရှင်တိုင်းကဥပဒနာညာကွာနောက်ဥပဒနာထုတ်သွားလို့ရှင်နောက်ဘင်းကပါလာမလဲမောင်ညာလာကွာလို့မဟုတ်လားအဲမညာဆိုတော့မဂ်ရင်ဖြစ်ပါဗျာဒီတိုင်းကဓမ္မသူကြီးညာနာဆိုတော့ဥပဒနာညာဥပဒနာညာကဒကာဓမ္မတို့ဘာနဲ့တူသရုံးလို့ပြောတော့လေလုံးကလူညာဥက္ကမောင်ကြီးလေကျင်းထဲမှာမိုက်ကိုတုံနေလို့ရှင်သူ့ဘဝလေးနော်ဥပဒနာညာကမိုက်ကိုသူ့ဘုံနာနဲ့တူတယ်မညာကသူ့ဘုံကြီးမင်းကျုပ်လိုက်တာနဲ့တူတယ်ဘုရားကံကံကကြိလတာတွေကိုသူ့ပုံပြီးဆိုင်တပည့်ကြမဉဏ်ကဘာလုပ်ကြလိုက်အဲ့ဒါဒီညာအတွက်တရားကသူ့ဓမ္မတရားကမင်းကျို့ဓမ္မဖြစ်ရတော့တပည့်ကြဘုရားကံကံကကြိလတာမျိုးကျဲတယ်သူ့ဝူပြီးတကာကမင်းတို့မင်းကျို့မလို့ပုံကမမဉဏ်ကတော့ဘာလုပ်လိုက်ပါမဉဏ်ကမင်းကျို့လိုက်ပါတယ်ဆိုတော့အော်မင်းကျို့လိုက်ဆိုပြန်တဲ့ခါကျတော့ဒါကကိလေသာပြန်သွားတာကိလေသာရောဘာကိလေသာရောကိလေသာဆယ်ပါးကလုံးပြောင်းတဲ့အခါကျတော့ဒကာရမတို့ကိလေသာမရှိရင်တာမရှိတော့ပါဘူးတာမရှိရင်ဒီလိုခံရလို့ရောအော်ဒါလည်းခန္ဓာဇာတိငင်းရပါခေါ်ကြအော်ဒီလိုကလားဆိုတာပေါ်လာပေါ်လာဦးလားဒါကဒုတိယမှာပေါ်လိုက်ဒုတိယရေစေတန်းကဥပဒနာညာကွာနောက်တန်းကမညာကွာဥက္ကမောင်ဒါကိုဆရာကဟောလိုက်ဟောလိုက်တော့ဘုရားကံကိုရမေကြီးဟောတာလေသူကမကျေနပ်သေးသူဒီမှာကျေနပ်ပလားမကျေနပ်သေးပါဘူးတရားဓမ္မရှင်ဘုရားတိတော်ရတယ်ညာမကမှာလည်းဖြစ်ပါတယ်ဆရာဒါကြောင့်ရှင်ဘုရားကရှင်တန်းကဥပဒနာညာနောက်တန်းကမညာပဲလို့တတိယတော်ဟောညာကလည်းတတိယတော်နားလည်ပါဘူးဆရာဆိုတော့မင်းနာလည်းကျန်လည်းတော့ကွာမလဲကျန်လည်းနေတော့ကွာဥပဒနာညာငါရှိပိုင်းငါရှိရမယ်နောက်မင်းညာလာရမယ်ဒါငါပြောပြီးသုံးပါသားပဲဒါတော့ဥက္ကမရှင်းမယ်ဆရာခိုင်းတာနဲ့သုတိမဆရာပထမညာညာအောင်ပြီးဒီကရာမေးပြေပြီးဆရာကဒါကရရှင်းတယ်ဘူးလားသိက္ခာမရှိဘူးခဲလက်တွေ့သူကိုယ်တိုင်မင်းကိုယ်တိုင်ရန်တာပြောင်းအာဟောတော်မယ်ဆိုပြီးဘုရားရှင်ကရမေကြီးကသူရနာပြန်ဟောတော်မယ်ဒကာဓမ္မတို့ဘုရားအောင်ပါပါလေဒကာနာဓမ္မကဘုရားရဲ့ဒီဒီမှာတယောက်ချင်းနော်တယောက်ချင်းခဲတာဖြင့်တတိယတော်ဖြင့်ဘုရားကနားမလဲပဲဖြစ်ပြီးဒီကရာနေတယ်ဆိုအေးရှိပြီရှိပြီနားမလဲဘယ်မှာမင်းဒါရောမှတ်ထားရှင်ရင်းကဥပဒနာညာနောက်တိုင်းကမညာလို့တော့မင်းကမှတ်ထားဒါလည်းသူမှတ်ထားကြတယ်ဥစ္စာဥဇာဘာမှခံကြတော့အဲတရားဓမ္မတွေကတော့ဘုန်းကြီးရဲ့ရှင်းတာလို့အတော်ရှင်းနေပြီဥပဒနာကဥပဒနာတွေပုံထားတော့
မညာကမိစေသမားဆိုတော့တိုက်ကောမတိုက်ဘူးအဲ့တော့ဘုရားဓမ္မတော့ဥပဒနာမလုပ်ခဲနဲ့မညာရကြံလို့ဖြစ်ရင်တော့ဘုရားကကမတတ်ဘူးဘုရားကကတတ်တယ်သူကငါကမနာလို့ကျင်လဲတော့မရခြင်းလေးတော့ခြေရင်းကဥပဒနာညာနောက်တိုင်းကမညာပဲကွာလို့သိချာချာဆုံးမချတယ်အဲ့တော့ဘုရားဓမ္မတွေကဒီလိုမညာပေါ်ညာမျက်နှာရတယ်လေဘုရားလို့ထူတောင်းပြီးတကယ်ကနင်းညာဆိုရင်ခြေတိုင်းကဒါလေးကဆက်ကြပါဦးပါတယ်ခြေတိုင်းကဥပဒနာညာလေးဆက်ပါဦးဥပဒနာညာဆိုတာကလည်းဘာမြင်မှဥပဒနာညာဖြစ်ပါရင်ခန္ဓာအိစ္ဆမြင်မှာအဲ့ဒါခန္ဓာတော့လက်ကြည့်ကြပါဦးဘယ်လိုပါလဲအဲ့တော့ဘုရားကဒီကနေ့ဘုရားပါဗျာဒီလိုဆိုရင်မြန်မာဘုရားတော်နဲ့မိုင်းနံပေါ်ညာအများလေးပြန်ပါလေဗျာအဲ့တော့ခင်ဗျားတို့ကသုတိမဟောတယ်လို့ဟောအောင်ဘုရားမဟောရတယ်ဗျာခင်ဗျားတို့ကမိုင်းနံပေါ်ညာဘုရားတော်နဲ့မဟုတ်ရပါလို့ဒီကဓမ္မတွေနှုတ်ကိုကြက်နေတာဗါရတယ်ဝိသုကျင်တယ်မဟုတ်လို့ရကျင်တယ်ဒါပြဒီကဓမ္မတို့ဘုရားတွေနဲ့မဟုတ်ရကျင်ရှင်တိုင်းကဥပဒနာညာလို့ဒါမှနောက်တိုင်းကဘာရအဲ့ဒါဒါလည်းခြေတတ်တော့ဒီကျက်မလားဒါကတော့ဘုရားတွေနဲ့မဟုတ်ရပါလို့ဦးအမှန်တန်တွေ့ပါရဲ့ဓမ္မတို့ဟောဘူးရှင်တိုင်းကဘာလို့လိုက်နော်အဲ့နောက်တိုင်းကဘာပေါ်လဲဒါကတော့ကြောင်းရတာကြာသေးလို့လိုက်ကြည့်ရညာလိုက်ရှင်နေပြရမလားဒါရင်ဒါပြင်ဒကာဓမ္မတွေလုတ်ပြောင်းလုတ်ချာဆိုတော့ဆရာဘုန်းကြီးကအမှန်တည်းမလို့ရတော့ဆိုမတတ်မလို့ရတော့မတတ်တယ်လို့ဆိုတာသိကြပါလားဒါဆိုရင်ကဘာညာနောက်ဘာညာဒီကောင်ညာကဘုရားကဘာလို့လုတ်တတ်တယ်မညာကဘာလို့လုတ်တတ်အဲဒါသူ့မှာဘုံမှာနဲ့မိကျိုးတွေရှိရင်ဒီနည်းကလဲတစ်ခွက်လုံးကလောင်မှာမဟုတ်ဘူးတစ်ခွက်ပုံကျမ်းနေရပါပဲကျန်ရင်ဒီလိုပါကျန်တာပဲဒီလိုပါကျန်ရင်မညာပုံညာကမရတာရမှာပါအဲ့ဒါလေဒီဘာသာမတွေကသိချာရှိတော့မှဝိဝဝဒေသနဲ့မဟုတ်ရပါလို့ပြောလိုက်တော့မယ်ဆရာကြီးဆက်ပြောလားဝိဝဝဒေသနဲ့လောက်ပါတော့မဆဲဘူးလောက်ပါတော့မဆဲပါရဲ့ရပါလို့ပြောတော့ဝိဝဝဒေသများတို့ရင်းပြီလားဝိဝဝဒေသနဲ့လောက်ပါတော့မယ်ဒါလို့ပြောရတယ်ဘုရားကကဲနောက်ကဓမ္မတွေရှေ့ကဓမ္မတွေရှေ့တိုင်းကဘာငန်းတဲ့သုတိမဟောတယ်နောက်ကဲကဲမညာဥပဒနာညာမပါခဲနဲ့မညာတော့မရနိုင်ဘူးကွာဆိုတော့ဥပဒနာညာကလုံးယူအောင်မညာကတော့ပြန်သူရနိုင်ရလုံးလို့ပေါ်နေတယ်သဘောပါကြမညာကသူရနိုင်ဒါပြန်ခင်ဗျားတို့ကဒါရကျင်တယ်ဒါရကျင်ဒါလုံးပြန်မလားဒါလုံးပြန်မယ်မင်္ဂလာဘုံညာရံပါလေကအေးအပြောနဲ့မကြည့်ဘူးနော်ကိုရင်စမ်းကြည့်ပါအကယ်မစမ်းရင်ဘုရားဆိုလို့ချင်းခင်ဗျားတို့ဒီတိုင်းနေဆိုတော့တော့ကတော့လာပါတော့နောင်ပြေပြတ်ကြပြတ်တုံနေနဲ့တော့ကလာလို့ရှိရင်လည်းတရားတော်ကငရဲတော့မောလာပြိဿာဘုံနဲ့ပြိဿာတော့ပြတ်မလားအဲ့တော့ဒီငညာပြညာလာရင်နောက်ညာလာတယ်ကျင်းညာမှာမရှိလို့ကျင်းဒကာရမတို့ခဏငါမြေသိက္ခာသိက္ခာပဲပြန်လာမလာဘူးလားအဲဒီလိုမြူကံပေကံတဲ့သုတိကောင်ရောက်ဘူးလေရောက်တာရဒကာရမတို့ပုံညာကုသိုလ်တွေကလည်းရောက်တာပဲရောက်တယ်ရောက်များတယ်အဲ့ဒီကပုံညာနဲ့ကုသိုလ်ကျိုးဆက်ပုံညာနဲ့ပြန်ရောက်ပြန်ဆင်းရအောင်မဆင်းရဘူးလားအဲ့တော့ဘိုးရကျိုးတော့ပြည်ညာနဲ့ဒီကမ္မဥပါကောစဉ်းရဲဆိုပြေးတာရှိတာပဲတဲ့ဝိပြက်ကြတာဆိုရင်ဒါလောက်ရတယ်ဒီသာဝတ်ကျက်ရှင်ကျေရမဥပဒနာညာနောက်ပိုင်းကမယ်ဒီသာဝတ်ကျက်ရှင်ကမ္မဝတ်ကျက်ရှင်ဝိပါဒဝတ်ကျက်ရှင်ဒါပဲကြပါဘုန်းကြီးတို့ကလည်းဘုရားပေါ်နေကြတယ်ကနေမှာပဲယုံနေသလားဒါရင်ဒါကြောင့်ဘုရားရှင်ကဒီဘုရားဒုရုံနဲ့မဖို့ရပါလို့ဤလို့တောင်းနေတောင်းဒါလည်းလုပ်တယ်ကောင်းတဲ့ကြည့်သွားကောင်းတဲ့ကမ္မနော်မလိုဘဲနေရတယ်မပြည့်နေဘူးဆိုတာဥစ္စာမောင်သိကြပါလားဒါနဲ့ကောင်းလို့ကောင်းပါလားတပည့်ကြကောင်းလို့ကောင်းကောင်းလို့ကောင်းလုံးလဲလို့ပါဆိုကောင်းလို့ကောင်းဆိုတော့ကောင်းတာရှိသေးတယ်ဒါမပေါ်ဘူးလုံးလို့ကြဒါပေါ်လာပြီဒါပေါ်လာ
သစ္စာလာပြီးနတ်ပါမလားဦးလားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကအေးအေးဆက်ဆက်လေးနဲ့ဟောငါတို့သေပြောဖို့များအောင်ပြီမနေနဲ့မသေပြောဘူးဓမ္မတွေလည်းသုံးပါမသေပြောဘူးဆိုတာသိကြလားဒါနဲ့တော့ကဲဒါတရားဓမ္မတွေသုံးပါတော့သုတိမကဒီတိုင်းဟောတာပဲဟဲ့သုတိမဟောဒီဝေဒနာလေးကလုံးအနိစ္စရာအနိစ္စလားကွာလို့သုတိမကမေးတာပဲတဲ့ဒကာရမတွေကသုတိမလို့ပါတယ်ဝေဒနာလေးတစ်ခုခန္ဓာကိုယ်ရဲ့ပေါ်တယ်အနိစ္စရာအနိစ္စလားသဘောကျတယ်သုတိပြတ်သားတာလည်းဟုတ်လားဒါရင်သူ့ဘာဆိုကြလဲအနိစ္စကအနိစ္စလို့ခင်ဗျားတို့သင်နိုင်ကြဒါပြန်အနိစ္စလို့သင်နိုင်ကြဒီညာညာဥပဒနာညာညာပဲဒုတိယညာညာမညာမရသေးဘူးတကယ်ဆိုသူကလည်းမိန်းကလည်းသုတိမကိုရဟနာပြအောင်ဆဲသုတိမအလကောင်းမိတ်ဆက်ပြီးတဲ့ဝိညာဉ်လေးကဒုက္ခလားဒုက္ခလားလို့မေးပြန်တယ်အဲဒကာဓမ္မတွေကသုတိမဖြစ်သွားတယ်ဒုက္ခလို့ဖြေလိုက်တပည့်ကဘယ်ဉာဏ်နဲ့ဖြေတာလဲဟောဘုရားဉာဏ်နဲ့ဖြေလို့မရှိသေးတယ်တပည့်ကဟဲသုတိမလကောင်းမိတ်ဆက်ဒုက္ခဖြစ်တဲ့ကြားဟာတဲ့မတ်ကိုငါဟာငောက်တာလို့ထုံနိုင်ရလားဘာကြငါကငါငါ့ဥစ္စာတော့မဆုံးနိုင်တော့ကြောင့်အနတ္တပါဆရာဆုံးနိုင်ရဲ့ဒါဖြင့်တရားဓမ္မလည်းဒီလိုမဲလိုက်ကြတရားဓမ္မကိုပြန်ပြီးကြလာပြပါအောင်တဲ့ဒီတိုင်းနဲ့ပြန်မင်းနဲ့ခင်ဗျားတို့သူကြည့်မှအကုန်လုပ်ကြဘုန်းကြီးရခရားကြီးကိုယ်စားလှယ်ပြနေဟောနေတယ်သူဒီမှာဝေငါဝေအနိစ္စလားအနိစ္စလားဘယ်ညာနဲ့ကြည့်ကြပညာနဲ့ပါဖြေလို့မရဘူး။ပညာနဲ့တော့ဖြေလို့ရ။အဲ့ဒါအိမ်ကြတော့ကိုယ့်ဟာကိုယ်။ကိုယ့်ဟာကိုယ်သူတိမလုပ်ပြီးရှုနေပြီတော့။ဩခန္ဓာရဲ့ဘောလာကအနိစ္စပါ။ဒီအနိစ္စလေးကလည်းဒုက္ခပါ။ဒီဒုက္ခဖြစ်တဲ့တရားတွေလည်းဥစ္စာမအနတ္တပါလား။မတ်ကငါငါ့ဥစ္စာမဟုတ်ပဲဘူး။တပည့်ကြလူလူနဲ့လိုက်ကြ။သူတိမကပြန်သွား။ပြန်သွားဘူး။အဲ့ဒီတော့သူဒီမှာဗရင်ကျင်းသွားကြတော့မဲတဲ့ခါကျတော့ဒကာဓမ္မကိုခေါင်းကြီးကဒီနေ့တရားစတယ်ကပြောခဲ့အနိစ္စဆိုတာဒုက္ခပဲဒုက္ခဟာရောအနတ္တဟာသစ္စာနဲ့လားသဘောကျဘုရားကဉာဏ်ရဲ့လားဘာဉာဏ်မှန်းကျင်းရအဲသစ္စာနဲ့လဲဒါနဲ့ဘုရားရှင်ကရဏကြီးကကဲကွာသူဒီမှာနာတာမောကွာဒီဝေဒနာတွေအတိတ်ကဖြစ်တဲ့ဝေဒနာကောကွာအနိစ္စလားအနိစ္စလားအတိတ်ဆုံးကခင်ဗျားတို့ဘဝများစွာကဖြစ်ခဲ့တဲ့ဝေဒနာတွေမနေ့ကဖြစ်ခဲ့တဲ့ဝေဒနာတွေကိုလည်းဆိုကြအောင်နော်အဲဒီအတိတ်ဖြစ်တဲ့ဝေဒနာတွေကအနိစ္စဖြစ်တဲ့ဝေဒနာတွေကဒုက္ခလားဒုက္ခလားဒုက္ခပါဘယ်ညာနဲ့ဖြစ်ဒုက္ခညာမဖြစ်သေးတဲ့အဲဒီအတိတ်ကဖြစ်ခဲ့တဲ့ဝေဒနာတွေဒီအနိစ္စဒုက္ခဖြစ်တဲ့ဝေဒနာတွေကိုငါ့ကိုငါ့နောက်သွားလို့ဆုံးနိုင်ရလားမဆုံးနိုင်ရင်ဘာခေါ်ကြအနတ္တသိတယ်ဒီတိုင်းမေးလိုက်တပည့်ကခန္ဓာကဖြေသေးတယ်ဘယ်ဟာဓမ္မလဲအနာကဘာမှမခန္ဓာရပါလိမ့်မယ်တဲ့ဒီလိုမလုပ်ရင်ပေါ့ဗျာအဲ့ဒီအနာကမှာဖြစ်တန်ဖြစ်တဲ့ခန္ဓာတွေကလည်းဘယ်ဟာဓမ္မလို့တကယ်လို့ဒီကနေသံပြီးဒီကလောက်ဉာဏ်နဲ့ငုံရင်းကြည့်တာပေါ့အနာကမှာပေါ်ကဝေဒနာခန္ဓာလဲအနိစ္စရာအနိစ္စလားဘယ်ဉာဏ်နဲ့ဖြေတာအဲ့ဒီအနိစ္စကောအနိစ္စဖြစ်တဲ့ပြောဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမယ်ဘယ်ညာနဲ့ပါလဲအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့အနာဂဝေနာတွေကိုငါကောငါဟာငါဥစ္စာလို့ဆိုနေရလားမဆိုနိုင်ပါခေါ်ကြအနတ္တဒီလိုက်ဆိုလိုက်ကြပါအဲဥပဒနာနဲ့ရင့်ပြီသူဒီမှာဒကာဓမ္မတို့သူဒီမှာဘာဖြစ်ဥပဒနာညာညာသူဒီဆရာရင့်သွားပြီဒါကဓမ္မတော်ကိုပြစ်ထုတ်ပါနဲ့သူရှုပြီနော်အတိတ်ကရောအနာကရောအဲဥပန်ဒီကံကပြစ်ထုတ်ပါနဲ့ဣဇ္ဇတဘိဇ္ဇဣဇ္ဇတလည်းသူခိုင်းဘိဇ္ဇရောအဲသူမွေးတဲ့ဝေငါရောကျန်တဲ့ဝေငါရောအရှိခိုင်းလိုက်တဲ့ခါကျတော့ဩကုသမညာနဲ့မှဘယ်လိုခြင်းလာတော့ဆိုလို့အလုံးစုံဒုက္ခကြီးပါလားလို့ခြင်းဘယ်လိုခြင်းလာအလုံးစုံဒုက္ခကြီးဆိုသိဒ္ဓိကနဲ့ပြည့်ဒုက္ခနာတော့ခန္ဓာကိုယ်ရင်းဘာမှမရှိဘူးလို့ထင်လားဘယ်လိုထင်လားသိဒ္ဓိကပြည့်ဒုက္ခနာတော့ဘာမှမရှိဘူးလို့ထင်လာတဲ့ခါကျတော့ဒီဒုက္ခခန္ဓာကြီးကဥက္ကမဆုံးသွားသူတို့ကဒီဉာဏ်ပေါ်ဘူး
အလည်းညာမရှိသေးရလား။ဘာညာမရဲ့ညာကမဲ့ညာဒီလိုကြီးလေးကပေါ်လိုက်တော့ဒီညာကမဖြစ်ဘူးလား။ကဲသူကညာနဲ့ဖြစ်တယ်။ကဲတရားဓမ္မတွေသုံးချက်ရှိကြရတာဟုတ်လားနော်။အဲ့ဒီသစ္စာဆောက်သွားပြီဆိုတာကိုလည်းယနေ့သဘောကျပါလား။အနိစ္စရောဒုက္ခသစ္စာရောဒုက္ခရောအနတ္တရောအဲသစ္စာဆောက်သွားတဲ့တွေ့တဲ့မဲ့ညာလေးချက်ပေါ်လာ။ဆက်ဆက်ရှိတာဟုတ်နော်။ဒါကသူကရဟန္တာဖြစ်သေးဘူးလားဖြစ်တယ်ရဟန္တာဖြစ်တယ်မဖြစ်တယ်တောင်းလိုက်တော့ဆရာကဥက္ကမကြီးဒကာဝရဟန္တာဖြစ်တယ်မဖြစ်တယ်တောင်းတယ်ရဟန္တာဖြစ်ပါတော့ဆရာကသိသူညာနဲ့သူသိတဲ့အဖြစ်ကိုရကြတယ်တဘောကြရဲ့သူညာနဲ့သူသိတဲ့အဖြစ်ကိုရကြတော့ဒကာရဏကအလုံးဖောက်ကြပါတဲ့ဒါပါဠိတော်လာရဖြစ်လို့ခွင့်ကြီးများရတယ်လေးလေးနဲ့နဲ့ပဲပြောရဲဆိုရဲဟဲ့သူဒီမှာရာမရဏဟာဘုရုကြောင့်ဖြစ်တာလုံးกว่าလေဒီဒီမှာဓာတိကြောင့်ဖြစ်ပါလေဆရာလို့ဖြေတာဓရမကဘယ်နဲ့ဆိုရာမရဏဘုရုကြောင့်ဖြစ်တော့ဒီဒီမှာဒီတိုင်းဖြစ်ဓရမကဒုတိယကနားလေပါဉာဏ်ကဖြစ်ပါလို့ဖြေနေရာမရဏဘယ်နဲ့ကြောင့်လုံးกว่าလို့ဘုရုကဖြစ်စေတာလဲဆိုတော့ဓာတိကဖြစ်စေတာပဲဆိုတော့ကောင်းกว่าရဟန္တာဖြစ်မဖြစ်စမ်းအဲ့တော့တရားဓမ္မတွေကစဉ်းစားပါလားဘုရားဇာတိကလည်းတရားဓမ္မတွေကြည့်တဲ့အကြောင်းဘုရားငရဏရောအကျိုးဟောအကြောင်းကျိုးတာခန္ဓာရဲ့ရှိပါလားဇာတိဆိုတဲ့ခန္ဓာငါးပါးအကြောင်းဘုရားငရဏဆိုတာရောအကျိုးတဲ့ခန္ဓာငါးပါးအဲဒီကြောင်းကြောင့်ဒီကျိုးဖြစ်တာပဲပုဂ္ဂိုလ်တရားမရှိဘူးဆိုတာသူဒီမှာဖြေတတ်ဘူးကြည့်ရသေးလားဒါသူဒီမှာဘယ်စင်ကြမှာခြေပါလို့ဓမ္မကဉာဏ်ကဖြစ်မှာခြေတာဉာဏ်ကဖြစ်တယ်ဖြစ်တယ်စမ်းသူဒီမှာဇာတိဝိရိယဖြစ်တာတော့ကလို့မေးပြန်တယ်ဓမ္မကတက်ခြေကြကြမှာကာမဘုရားဖြစ်ဆရာသဘောကျအော်ကံကြောင့်ဒါဖြစ်ပါလေအတူလုံးကမေးလာတယ်ဓမ္မကဟုတ်ကောင်းဟုတ်ဘူးလားဒါပြန်ကာယပုဂ္ဂိုလ်တ attva ဟုတ်ကြလားသာဓုရောပုဂ္ဂိုလ်တ attva ဟုတ်တယ်။အပုဂ္ဂိုလ်တ attva တွေကမရှိတော့ဘူးဆိုတော့ရှင်းမရှင်းဘူးလား။ပုဂ္ဂိုလ်တ attva ပျောက်ကြောင်းမပျောက်ကြောင်းသူကဒိဋ္ဌိပဲ။ကိုယ်နဲ့ခြေတော့ဥစ္စာနဲ့တို့ရသာဓုဖြစ်ပြီ။ဉာဏ်ကဖြစ်လို့ဉာဏ်ရလို့ရှိ။သဘောကျ။ခင်ဗျားတို့ပြီးတဲ့ပညာကတော့ဘုရားဘာသာမျိုးပညာနဲ့သိ။ဘုရားဒိဋ္ဌိသာဓုဘာမှမပါဘဲနဲ့ခုနကဉာဏ်ကဖြစ်ပြီးမှသိတယ်သိ။ရှင်းရပါလား။ဒါပါဖြစ်မှသိရသိပါလေ။ဉာဏ်ဖြစ်ပြီးမှသိရသိဆိုတာသိကြပါလား။ကိုင်းကြတဲ့ဒီကံလေဒီကံပရိစ္ဆေဖြစ်ကြုံกว่าသူကဖြေစမ်းဆိုတော့ဥပါဒါနဲ့ဖြစ်တယ်ဆိုတော့ပုဗ္ဗေကတ္တဝါပေါ်သေးတယ်။ဥပါဒါကငကိုယ်တော့ကတော့ငါတည်းဖြေစမ်းတယ်ဆိုတာလာပြီလား။ဓမ္မကံဆိုတာတော့ကံပေါင်းငါမဆွဲရဘူး။အခုဒီလိုဆွဲသေးရဲ့။ဘာမဆွဲရတာလဲတော့ဘုန်းကြီးတရားဓမ္မတွေသူကပုဗ္ဗေကတ္တဝါပြောက်တဲ့ဖြေပြီးဖြေဘယ်ဘယ်ရောက်လို့ဒီစီတွေမှန်းနေတာပါလဲ။ရန်တာဖြစ်တော့မှန်းတယ်။ရန်တာဖြစ်တော့ပုဂ္ဂိုလ်တ attva ရဲ့လည်းသိလို့ရတာ။ဒါရင်ကနဲ့ဒီကနေမြင်လိုက်တာဆက်လက်ထူးကြတယ်နော်။သင်္ခါရကဘုရားကြောင့်ဖြစ်တဲ့ုံกว่าမြင်လိုက်။အဝိဇ္ဇာကြောင့်ဖြစ်တယ်ဒီကလာဆိုလိုက်နော်။ရှင်နေမှာဆိုလို့။ဒါဝိဇ္ဇာနဲ့ကသင်္ခါရကြောင့်ဖြစ်တယ်ဆိုတာသိပြီးဒီကလာကြားပြန်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရဘယ်ကလာတော့အဝိဇ္ဇာကြောင့်ဖြစ်ဆိုတော့ဒကာမမပုဂ္ဂိုလ်တ attva ဥက္ကမအကုန်သိပါသူဒီမှာပါဒကာမတွေပုဂ္ဂိုလ်တ attva ရှိသေးတယ်ဆိုတော့ညာလာသေးရဲ့အဲခင်ဗျားတွေလည်းညာလာအောင်လုပ်ရမလုပ်ရဘူးလက်လိုက်တဲ့အခါကျတော့အမှန်ကြီးဆိုတော့မျက်နှာကြည့်တယ်အမှန်ကြီးဖြစ်တယ်လားအဲခင်ဗျားတို့ဘယ်ဆိုကုန်လို့ရွတ်နေတာကအမှန်ကြီးမရောက်ဘူးရောက်ကြတယ်လူသေးလူသေးတဲ့ဦးကမလိုဘူးလားအဲ့ဒါနဲ့ဒီတိဘုရားတော်ဆင်ကြမှာမေးတာတုံးတော့မေးလို့ရှင်းရှင်းဥက္ကမဖြေတတ်ပါလားပရိစ္ဆေသမုပ္ပါဒ်ကတိရောကဘောင်းမှန်ပြန်မေးတဲ့ဥစ္စာအဖြေမှန်ကြီးဖြစ်လာတယ်။ဟဲ့အချိန်မှသူအဖြေမှန်ရပါလေ။အော်ရဟန္တာဖြစ်တဲ့ခါကျတော့ပုဂ္ဂိုလ်တ attva ဆိုတော့လုံးဝရှောင်တွေ့တာသိကြတော့ပရိစ္ဆေသမုပ္ပါဒ်အကြောင်းကျိုးတာရှိတယ်။ဒါရှိကြအကြောင်းကျိုးတာရှိတယ်လို့ဘုန်းကြီးတရားဓမ္မကမသိနေဘူးလား။အဲအဲ့ဒါဆိုရှင်းတဲ့ခါကျတော့မှအာဒါရဟန္တာတွေအမြင်ပါလားဆိုတော့ဥက္ကမောင်ရဲ့အသက်ရှင်းသွား
ဒီမှာဘုရားရှင်ကိုရနေကြီးကမနေ့ကပြောခဲ့တယ်ဘုံမင်းနဲ့ဖွဲ့ချီဆိုတာလာရတာပေါ့ဒီကနေ့ဆိုလို့ဒါတွေသင်္မာနေတရားဓမ္မတွေရှိတယ်ငါသူမသိဘူးလားအဲ့ဒီကိစ္စမှာဘုရားပြောငါ့အခုအသေးမှန်လေးပြတ်ပြီဒါမှသာကာမရမရှိတဲ့ပုဂ္ဂိုလ်တတ္တဝါပြောက်တယ်အသေးမှန်ကြီးဖြစ်တယ်အကြောင်းကျိုးကြီးဖြစ်တယ်ဒုက္ခသစ္စာကြီးဖြစ်တယ်ဒါတွေကသစ္စာတွေမဟုတ်လားအကြောင်းကျိုးကြီးကောင်ဖြစ်ဘူးလားအဲပုဂ္ဂိုလ်တတ္တဝါပြောက်တဲ့ဝိညာဉ်ရဲ့တင်္ခါရပဲလို့ပုဂ္ဂိုလ်တတ္တဝါပြောက်တာဘာမှဖြစ်ဘူးလားအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတော့သင်္ခါရသဘောတွေကသူမဆက်လာဘူးလားဒါတွေကဒုက္ခသစ္စာကြီးပဲလို့ကသူမသိဘူးလားသိတော့ဘယ်ကြိုးနေကြောက်သူသိသွားပါလိမ့်အဲဒါပဲသူဒီမှာမင်းညကြဘူးကအဲမင်းတော့ဒီရှင်နေပြီတဲ့ရှင်နေမသိတဲ့ရှင်နေမရမယ်ရင်ကြည့်ပြလားဆိုတော့ဒီကြတော့ဥက္ကမောင်းတဲ့တကားဝါတို့ကိုယ့်ကိုယ်ကိုရမ်းတာဖြစ်ပြီးဒီကကနေတော့ကိုယ်ကြောင့်ကိုယ့်ကိုယ်တွေကလည်းကုံကြောင့်တော့သူ့အဖို့သစ္စကနာဉာဏ်နဲ့ကုံပြီပြီနော်အဲဒီလိုလို့သိတဲ့ရှင်ကြတော့မှသူ့အဖို့လည်းရမ်းတာဖြစ်ကြောင့်သူ့အဖို့ဆင်းရဲလို့သူသိတဲ့ရှင်ကြတော့မှဥက္ကမောင်းရေးနေတာကောင်းသူဒီမှာမင်းကောင်းရင်ပြန်နိုင်ရလားမို့ဒီတရားတော်ကဘယ်လိုများမို့လဲမပြတ်နိုင်ဘူးကွာသူကသူကယုံကြည်ကြလားသူတော်ဆုံးကြည်ပြီးရလားသူဒီမှာလေဇောကနဲ့ပြေမသိပါဘူးလို့ရေပေါ်မှာမင်းဒီကားလို့ဆင်းခြင်းခွင့်ပြုပြီးတရားတော်ဆိုင်နိုင်ရလားလို့မို့လိုက်တယ်ယူတယ်မှာမင်းမဒီပဲကအောက်ကိုကြားတယ်လားတော့ပြတ်နိုင်ရလားမို့တော့အဲမင်းမေးတဲ့ရန်တာတွေကွာတဲ့သမထမပါပဲနဲ့သမာဓိမပါနဲ့ပညာဥသိတိရန်တာဖြစ်လာလို့သူတို့လည်းပညာနဲ့သူတို့ကလက်လာတယ်လို့ခြေတာမင်းယုံမလားဆိုတော့တတိယဆရာတစ်ခုပါတော့ဘောဝန်ဆက်ယုံကြည်ကြလားတတိယဟိုးဝန်လာတော့ပုဂ္ဂိုလ်မဟုတ်ပါဘူးပြည့်စုံတဲ့จิตတာပြေးပါတော့ဆရာတရားခိုးမလို့ဝန်လာတော့ပြည့်စုံတဲ့จิตတာပြေးပါတော့ဒါကဘုံကလာတယ်ရင်းနေလားအဲ့ဒါနဲ့အဲ့တော့ဘွားတဲ့မင်းတရားတစ်ခုသာထားကြမှာဟိုကိုယ်တော်တွေသဘောမူးပြန်မလာတယ်မျိုးလေးအဲဥပမာဘယ်နဲ့ကြည့်ကျင်းရတယ်ခမားတို့သဘောလုံးပြန်နေပြီမကျင်းရသေးဘူးလားအဲဟိုကိုယ်တော်တွေကပညာနဲ့ကုလသာလက်လာတယ်ဆိုတော့ကောင်းမြတ်များမျိုးချိုးကိစ္စပါလာရတာအဲ့ဒါကြောင့်ဒကာဒကာတွေကမှတ်ရမှာကဩသာအနှမျိုးရှိတယ်လို့မှတ်ပါလက္ခဏာရေ၃ပါးရှိတဲ့ဇာတ်ကမျိုးကောင်းရင်ပြမြည်ချိုးတဲ့အာရမိကဇာတ်ကမျိုးအာရမိကနိဗ္ဗာန်ဆိုတော့ရှိသေးတယ်နော်ကမ္မထာန်တွေဒီဒီအနိစ္စဒုက္ခမပါဘဲနဲ့လောက်ရတယ်ဇာတ်ကမျိုးရှိသေးတယ်အဲ့ဒါလက္ခဏာဇာတ်ကပါရေဥက္ကမောင်ကြီးအာရမိကနိဗ္ဗာန်မပါဘူးဘာကြလက္ခဏာရေ၃ပါးရှိတဲ့ဇာတ်ကခေါင်းကဝရိယကတိကမာရီပါဘူးလားအဲလက္ခဏာဥပမာရှိတဲ့ဆက်မှာတော့ပြန်သမာဓိပါပါလေကွာဟုတ်လားတကယ်ဆံရကျင်လို့ဇမာလို့ရှင်တဲ့ဇံမျိုးကိုယ်ပြကျင်တဲ့ဇံမျိုးအပင်ဉာဏ်ရတဲ့ဇံမျိုးတော့မပါဘူးသူဒါကြောင့်ပညာဥရှိပြီးပညာနဲ့ဒီလိုကံကလွတ်လာတော့သူကဥကြီးမဟုတ်ဘူးဒါနဲ့ဒါနဲ့ဒါရဲ့ဥကြီးဟုတ်တယ်နောက်လိုက်ဖြစ်နေတယ်လို့ဘုရားကပြင်လိုက်ဒါကြောင့်ဒါပြန်မဟုတ်ဘူးမင်းရတဲ့တောင်းခံပါလေတဲ့ဒီကတိသားလို့ဆိုရင်ရမ်းတာလို့ဖြစ်တာတရားကိုလည်းသိပါရဲ့ဆရာကြီးတော့မှားမိတာတွေရှင်တရားတို့ကလာခြင်းလေလူနဲ့လာပြီးပုဒ်ကဝတရားတို့ခိုးပြီးဒီကလာတတိယတို့ဒုတိယထဲမှာဒီတရားတို့ပြန်တင်ပြီးဝါရပြန်ပြီးပေါင်းရွေးလို့ရှိလို့လာခြင်းဖြစ်ပါလေအေးဒါမင်းညာခံမပေးခင်ကငါသိဆရာကနောက်ဆောင်မပေးခင်ကမသိဘူးလားအဲ့ဒါမင်းကတရားသဘောတဲ့တို့ရတယ်မင်းမိသားလို့ရှင်ခိုးရမှတ်တယ်နဲ့ရန်ကဖြစ်မှမြင်တော့ဘုရားဆုံးပေးလိုက်တာမသိကြဘူးလားအဲ့ဒါဒီကတရားသဘောလို့ဖြစ်ပါတယ်သူကဒီလဲပေါ်လိုက်တယ်ပေးကြတဲ့ချက်ကိုပေးပါတော့ဆိုတော့မှမင်းအမင်းမှားတဲ့ဥစ္စာကိုမောင်ကြီးလိုမလုပ်တော့ပါဘူးဝန်ခံရင်ပြည်တာပါပဲကွာပြန်မလားဒါဖြင့်နောင်တော်ကြီးရဲ့အကြောင်းဟာမလုပ်တော့ပါဘူးဆိုရင်ပြီးတာပဲမလုပ်တော့ပါဘူးဆိုတော့ခင်ဗျားတို့ဒီနာမလို့ဘူးနာမလုပ်မယ်ဆိုတော့ဒီလိုလုံးမသိသေးဘူးအဲ့ရမအလုပ်ဆုဆရာလည်းခေါ်ပေးကြပါဦး။ယဉ်ကြီးကလားရနာရတဲ့ဘယ်ညာမှပါလို့ကြီး။သဘောပါကြ။အဲ့ဒီကံသူဒီမှာရန်ကတွေ့ပြီးသူ့အတူတတိတော်မှားပြီးအကုန်ဝန်ချပါ၏ဆိုပြီးကလာဖဲဆင်ကြတဲ့မှားတာမှားမှန်းသိတဲ့ပုဂ္ဂိုလ်ငါတို့ကအပြစ်ကိုဝန်ခံတဲ့အတွက်ဗာရိမောနာခေါ်ပါတယ်ဆိုပြီးရနာခေါ်တာပဲ။ယဉ်ကြီးကလား။ဒါပြန်ဒကာဓမ္မတို့သူရန်ကဖြစ်တဲ့ကျွတ်ရင်းကြည့်ဘူး။
သူရလာဖြစ်တဲ့ဆက်မှာကျွတ်တို့မှာဘယ်နိုင်ငံနဲ့ဖြစ်တဲ့ဆိုတော့ကျွတ်တို့ကသိချင်မသိကြရဘူးလားကျွတ်တို့ဘယ်နိုင်ငံနဲ့ကျွတ်လာကျွတ်ငါနောက်ပိုင်းကဥပဒနာညာကပြုစားလို့ဒါလိုက်တဲ့သူတို့သူ့ပုံမရတဲ့မင်းငါကဘာလိုက်တဲ့မင်းတို့ကရတယ်ဆိုတော့ဓမ္မတွေလေးပါးလိုက်ဆိုတော့ပြုစားမျိုးကမကုန်ဘူးလားအဲဒါကြောင့်ရလာဖြစ်ပါတယ်ဆိုတာလည်းသိကြကြပြင်းနေတော့ဒါရင်ဒီရင်ကြကြအောင်လို့